ရခိုင်ပြည်နယ်တွင်းမှာတပ်မတော်အနေနဲ့စစ်အင်အားဖြည့်တင်းဆောင်ရွက်မှုတွေမရှိသလိုရခိုင်တပ်တော်အေအေနဲ့တိုက်ပွဲတွေမဖြစ်အောင်နှစ်ပတ်ညှိနှိုင်းဆောင်ရွက်နေတာတွေရှိနေတယ်လို့တပ်မတော်ပြောရေးဆိုခွင့်ရှိသူကပြောဆိုလိုက်ပါတယ်။ဒီဇင်ဘာလ30ရက်နေ့ကနေပြည်တော်မှာကျင်းပခဲ့တဲ့တပ်မတော်ရဲ့သတင်းစာရှင်းလင်းပွဲမှာတပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ဥက္ကဋ္ဌဗိုလ်ချုပ်စိုးမင်းတွန်းကပြောဆိုခဲ့တာပါ။ရခိုင်ပြည်နယ်မှာကျွန်တော်တို့အနေနဲ့ကပြစ်ခတ်တိုက်ခိုက်မှုတွေဆက်လက်မဖြစ်ပွားစေဖို့ပဲကျွန်တော်တို့ဆောင်ရွက်နေတာရှိတယ်။စစ်အင်အားဖြစ်တင်တာမရှိဘူးလို့ပဲကျွန်တော်ပြောချင်တယ်။ရခိုင်ပြည်နယ်အတွင်းကရွက်ကောက်ပွဲမကျင်းပနိုင်တဲ့မြို့နယ်တွေမှာဒီဇင်ဘာလ31ရက်နေ့နောက်ဆုံးထားပြီးရွက်ကောက်ပွဲကျင်းပပေးဖို့ရခိုင်တပ်တော် AA ဘက်ကတောင်းဆိုခဲ့ပြီးနောက်ရခိုင်ပြည်နယ်အတွင်းမှာတိုက်ပွဲတွေမရှိဘဲငြိမ်နေခဲ့တာပါ။ဒါပေမဲ့လက်ရှိအချိန်ထိရခိုင်ပြည်နယ်ကကြန့်ရှိနေတဲ့မြို့တွေမှာရွက်ကောက်ပွဲမကျင်းပနိုင်ခဲ့တာကြောင့်တိုက်ပွဲတွေတကြောပြန်ဖြစ်လာမလားဆိုတဲ့စိုးရိမ်မှုတွေလည်းရှိနေကြပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတိုက်ပွဲတွေပြန်ဖြစ်မဖြစ်ဆိုတာကနှစ်ဖက်ဆောင်ထိုင်မှုပုံမှာပဲမူတည်တယ်လို့တပ်မတော်ဘက်ကပြောဆိုထားပါတယ်။ဒါပြစ်ခတ်တိုက်ခိုက်မှုတွေဆက်ဖြစ်ပွားနိုင်လားဆက်မဖြစ်ပွားနိုင်လားဆိုတာကတော့ကျွန်တော်ပြောလို့တာနှစ်ဖက်လုံးပေါ်မှာမူတည်နေတယ်နှစ်ဖက်လုံးရဲ့ဆက်လက်စောင့်ထိန်းစောင့်စည်းမှုအပေါ်မှာပဲမူတည်နေမယ်လို့ပြောလို့ပါတယ်ကျွန်တော်အနေနဲ့ကတော့ရခိုင်ပြည်နယ်မှာခုလိုပေါ့နော်ပြစ်ခတ်တိုက်ခိုက်မှုရဆဲပြီးတော့ကြာဒါငင်းကြနေတဲ့အချိန်ဒီ IDP ကနေရနေပြီးတော့ကြာဒါဟိုရွာသူရွာသားတွေသူ့ရွာသူပြန်ပြောကြသူ့အလုပ်သူလုပ်နိုင်တဲ့အခြေအနေတွေကနေတဆင့်ငင်းညာရေးလုပ်ငန်းတွေဟာဖြစ်ပေါ်တိုးတက်လာနိုင်တယ်လို့ပဲယုံကြည်ပါတယ်လက်ရှိမှာတပ်မတော်နဲ့အေအေကြဆွေးနွေးမှုတွေရှိနေပြီးတိုက်ပွဲပြန်ဖြစ်မဖြစ်ဆိုတာကတော့ညှိနှိုင်းမှုပုံမှာပဲမူတည်တယ်လို့ရခိုင်တပ်တော် AA ရဲ့ပြောရေးဆိုခွင့်ရှိသူခိုင်သူခကပြောဆိုခဲ့ပါတယ်ဟိုအခုအချိန်ထိကတော့ဒီပြစ်ခတ်တိုက်ခိုက်မှုတွေဆက်ပြီးတော့မဖြစ်အောင်တော့ဒါနှစ်ဖက်လုံးကဟိုထိန်းသိမ်းထားရတဲ့အနေအထားပေါ့နော်ဟိုဆက်လက်ပြီးတော့လည်းပဲဒီနှစ်ဖက်ကြားမှာဟိုညှိနှိုင်းနေကြတာတွေတော့ရှိတယ်ဗျ။ဟိုတိုက်ပွဲပြန်ဖြစ်မယ်မဖြစ်ဘူးဆိုတာကတော့ဒီနှစ်ဖက်ညှိနှိုင်းမှုဟိုအဆင်ပြေမှုမပြေမှုပုံမှာတော့ဒါအများကြီးမူတည်မှာပေါ့နော်။ဟိုတကယ်အပြိုးသဘောဆောင်တဲ့ဒီရှင်းကားမှုတွေနဲ့ဆိုလို့ရှိရင်တော့ဒါပေါ်ပြီးတော့ဒါအလားလာတော့ကောင်းပါပေါ့။